မိမကြီးချက်လို့ပြလို့မပြီးသေးဘူးလားမိမဟင်းနေမှုေးနေရ လောက်လာပြီနော်ငါချက်မလဲဆိုတော့ဒီနေ့အိမ်မှာငါချက်မို့ငမောက်ဘူးမစီမွေးတတ်တော့ မှုေးနေရပဲမှာအိမ်ရှိရတော့မှာပဲအနမ်းရလို့ မဲ့လေပို့ပြီဘူးမစီမွေးတတ်တော့ငါတော့မထည့်ရသေးနော်ဒါတော့ငါမထည့်ရသေးနော် ဒီမြန်လေးလာချက်တော့မိမကြီးဘိုက်တွေစားနေ ကြက်ရင်စားမှာပေါ့မလုံးနဲ့နော်ခမင်းဆိုတာနေ့တိုင်းစားနေရတယ်အခါတည်းလဲဟိုနေတဲ့ပပလောက်ကြမှာစားပေါ့ရှင်တို့ကစားဖို့ပဲသိတာကျမတို့ကမိုးလင်းလာပြီဆိုရင်မျိုးလုံးနှလုံးပွင့်လေမျက်နှာပစ်ပြီးတာနဲ့ခမင်းညှိုးကြပြီးလို့ရှိရင်လေမလျှော်ဖို့အဝယ်စားတွေရှိသလားဟဲ့ဖွာရနေသလားလျှော်တင်တာလျှော်ဖွက်တင်တာဖို့ဟောခဏတစ်ပြုတ်လှဲမဲ့ကမ်းမရှိဘူးလေအမလေးအခုလိုမွေးရသည်ဆိုဘူတော်သိုးသေးတယ်ဝိတ္တရာရုပ်လိုက်လှမ်းလိုက်ရုပ်လိုက်လှမ်းလိုက်တယ်မိဘူးတွေကတိုက်ကလေးငါထည့်လိုက်တော့မမုတ်ကြီးဒီနေ့လက်လို့လေဈေးထဲကနေဝယ်လာလိုက်တာအကောင်လေးကြည့်တယ်လက်တယ်မမုတ်ကြတော့အယိုးတောင်တောင်မရှိဘူးအယိုးနဲတယ်ပေါ့ရွှေတို့ဘက်ကတော့အပေါ်ဆုံးကတော့9ပေါ့ကွယ်အပေါ်ဆုံးကလည်း9ပဲရှိတယ်ဒီတက်တာနိုင်လို့ပဲလုံးကြီးလေးထည့်လိုက်တယ်မရှင်လုံးကြီးနည်းနည်းထည့်လိုက်တော့လုံးကြီးကြတော့လေကျွန်တော်ရုပ်ဆောင်ရုပ်ပြီးကိုခါထားတဲ့အကြီးကိုလေဒီစုံကိုလေကျင်းပြီးတော့ထည့်တယ်အဲ့ဒါကောင်းတယ်အိမ်ရလာမယ်ဆိုလာလို့ရပြီနော်ဒီလိုချက်ပြုတ်ကြည့်မယ်ဒါလည်းတယောက်တော့ကြီးမမြအောင်လို့ချက်ကျွေးတာနဲ့စားရမယ်အမရေဟိုဟင်းကမစားချင်ဘူးဒီဟင်းကမစားချင်ဘူးလာမလုံးနဲ့ဧည့်သည်ဆိုလားအိမ်ချင်းချက်ကျွေးတာကိုစားနော်အမရေကျမတို့လေဟိုဟာကိုမစားနိုင်ဘူးဒါကိုမစားနိုင်ဘူးလာမလုံးနဲ့နော်ချက်ကျွေးတာကိုစားပြောထားပြီးသားစမ်းကိုရကိုရွက်လာခဲ့စမ်းကိုရကိုရွက်လာခဲ့ဧည့်သည်လာမယ်ဆိုနော်မလီလေကားစားပါတော့လေကားစားတာပါမလီကျွေးနိုင်မွေးနိုင်ပါလေစင်နော်ဒီအဖုံးလေးအုပ်ထားလိုက်တော့မယ်အဖုံးအုပ်ပြီးရေစူပြီးနောက်တိတ်ယူထည့်ပြီးလို့ရှိရင်ကြက်ဒီလေးနည်းနည်းလေးမခန်းတခန်းထည့်ပြီးနောက်လုံးရင်တည်းလို့ထည့်လိုက်လို့ရှိရင်ကြက်ပြီနော်အားလုံးပဲထမင်းလာစားကြဖို့ဖိတ်ခေါ်ပါတယ်ရှင်ပြီးတော့ပေါ့နော်ဒီကောက်ကလေးကိုလည်းဒါရုံးရဲ့အကောက်အသစ်ကလေးပေါ့နော်ဒီကောက်ကလေးကိုလည်းအပေးကြပါအောင်ရှင်ရုံးဝင်းရံပေးကြပါအောင်ရှင်ရုံးလေးရုံးချစ်ပေးတဲ့တယောက်ရှိကြတယ်လေအများကြီးပဲကျေးဇူးတင်ပါတယ်ရှင်နောက်ပိုင်းကြလို့ရှိရင်ပေါ့နော်ဘလော့ထမင်းစားဘလော့ဒီဟာသားဘလော့လေးတွေဒီကောက်ကလေးမှာတင်ပေးသွားမှာပါရှင်တော့ဒါကြောင့်မလို့ရုံးချစ်ပေးကြတဲ့တော့ရှင်အားလုံးပဲကျေးဇူးတင်ပါတယ်ရှင်မွ